အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒေါက်တာဝနဝါဒီတစ်ခါကျွန်တော်ဆွေးနွေးသွားချင်တဲ့အကြောင်းအရာတော့ဩစတီယိုအာသရိုက်တစ်လို့ခေါ်တဲ့အဆင်းမြင်နာယောဂအကြောင်းပဲဖြစ်ပါတယ်ဘာလို့ကျွန်တော်ဒီဩစတီယိုအာသရိုက်တစ်အဆင်းမြင်နာယောဂရွေးရလဲဆိုတော့ခေါင်းမှာရှိတဲ့လူတွေနှစ်ရာ36ခုနှစ်တန်းလောက်နေပါဒီယောဂကိုဖြစ်နေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်အသက်60ကနေကျော်လာရင်အများဆုံးဖြ
n a jang pide sono ɗang ngeng e yue ne le pide nai ma ɗe ɗi ne ama ɗi ase mi na yoga jang le yone ne biyo biya jema jeno ase so ra wu ma ɗang wu se so jaba zo jeno yo yin na ku shi me te ma pong tare yo nu lo ale ɗe ku shi ba ɗe ɗi ase ka jeno ku lu kong zo a lo sha nai bu ɗo so yin ɗi ne ku a ti ni lo mi a ba wu jare ma cho zi ɗe pue တောင်ဝင်ထမ်းဆောင်ပြီးအရေးတမျိုးလဲရှိရပါတယ်ဒါကြောင့်ကျွန်တော်တို့ဓာတ်မှန်ရိုက်ကြည့်လိုက်မယ်ဆိုရင်အစစ်တစ်ခုဓာတ်မှန်ရိုက်ခြင်းအယိုးတို့ဟာဟနေတော့တွေ့ရမှာဖြစ်ပြီးတော့အဲ့အယိုးနှစ်ခုကထိဆက်နေပြီဆိုရင်တော့ထိဆက်လူနေပါတာဟုတ်ထိဆက်နေပြီဆိုတော့ဒီလူဟာခုနကပြောရဲ ပါကြောင့်အစ်မျက်နာယောဂဖြစ်ဖို့များပါတယ်အဲ့လိုထိဆက်လူနေပါဖြစ်တဲ့အခါမှာကျွန်တော်တို့ဘာကြောင့်အစ်မျက်နာယောဂဖြစ်ရလဲဆိုတော့အယိုးနှုတ်ချင်းချင်းပုတ်တိုက်တာကြောင့်မှဖြစ်ပါတယ်ပုတ်တိုက်တဲ့အခါကျတော့အယိုးပထမတော့အယိုးနှုတ်အလွာလေးပါလာမယ်နောက်ကျရင်အယိုးနှုတ်လုံးဝမရှိတော့တာမျိုးတိဖြစ်နိုင်ပါတယ်ဒီခါမှာကျွန်တော်တို့ဘာလက္ခဏာတွေပြရမလဲဆိုတော့အစ်မျက်ကြီးတွေနာမယ်ရောင်ရ
ပြီးတော့ဒါဟာအမျိုးသမီးတို့မှာလည်းအမျိုးသားရိုက်ထက်ပိုပြီးတော့ဒီလိုရောဂါကိုခံစားရတာပိုများပါတယ်အဲ့တော့ကျွန်တော်တို့ဘလို့ကုသနိုင်လဲဆိုရင်နီးလန်လေးကိုကျွန်တော်ပြောပြပါမယ်အများဆုံးကတော့အလွယ်တကူဝယ်တောက်လို့ရနိုင်တဲ့ပါရာစီတမောတောက်တာပေါ့နော်ဒါမှမဟုတ်လည်းစတီရွိုက်မဟုတ်တဲ့ကြိုက်ခဲပြရောင်ရမ်းကြရစီ NSAID로ဆေးမျိုးတွေတောက်တာဒီအဆင့်မြင့်တဲ့ဟိုစတီရိုက်စီထိုးတာဒါမှမဟုတ်လည်းခွဲစိတ်ဆီအောင်လည်းပုံစံမမှန်တဲ့နေရာကိုခွဲစိတ်ပြီးတော့ကြတော့အစာပြန်ပြီးတော့ထိုးတာဒါမှမဟုတ် ကျွန်တော်တို့ဘယ်နီးလန်းကိုပဲသုံးတော့ကျွန်တော်တို့ရေရှည်တောင့်ရင်ဖြစ်နိုင်မယ်ဘီရွဲ့ဆိုးကျိုးတွေကိုထည့်သွင်းစဉ်းစားဖို့လိုပါတယ်ဒီဗီဒီယိုလေးကိုแชร์ပြီးမျှဝေပေးနိုင်ပါတယ်